့မက်ခင်လာကိုတော့ဟာတီဟတ်ရဲ့ဂျေကူရှင်လေးနဲ့စတင်လိုက်ပြီနော်။ဒီကလည်းမက်ကစ်လိုပဲဟာတီဟတ်ရဲ့ဂျေကူရှင်လေးပဲလိမ့်မယ်။အစ်မပြန်။တနေကုန်မပြတ်။အနက်လေးရလဲအိုင်စခရီးနဲ့လေးသိကြက်ဟုတ်တာမေးသောအခုမွေးနေရစပြီးတော့အနောက်မွေးနေတိုင်းမွေးနေတိုင်းမှာဒီထက်မကအလူတန်းတွေလုပ်ပြီးတော့ဒီထက်မကအောင်မြင်ကြကြရဲ့အလူပညာရှင်တယောက်ဖြစ်ပါသေးလို့စုမုံကောင်းတောင်းပေးပါတယ်။သူနဲ့ပတ်သက်တဲ့အမှတ်တရရောပါရှိတယ်။ဟုတ်မေးသောနဲ့ပတ်သက်တဲ့အမှတ်တရတော့ဒီမေးသောဖြစ်ခင်ပေါ့နော်ကျွန်တော်ဒီရတနာဘုံမှာအတူတူဇလန်းတွေတွေ့ရိုက်တယ်။အာရတနာဘုံဇလန်းတွေပြီးသွားတော့အဲဒါဒီကတတိုင်းပြည်နယ်မှာရှိရဲ့သူရဲ့ပြည်သက်တရမေးသောဆိုတာသိသွားတယ်ပေါ့နော်။အဲဒီရတနာဘုံကရိုက်တဲ့အချိန်နဲ့ဒီအလုပ်တူတူတွေ့လို့တဲ့အချိန်မှာဒါအမတ်တရားနဲ့ဒါကိုအမတ်တယောက်လို့ခင်မြင်ရင်းနှီးသွားရပါတော့။အဲ့ရဆာပြီးအခုသူဒီမနစ်ကမွေးနေ့ဆိုလို့ရှိရင်လည်းမွေးနေ့အလူကျွန်တော်သွားပြတယ်။ဒီနေ့မွေးနေ့အလူဆိုလဲအဲသူကလာဖို့ဒီမှာအလူဝိုင်းလုပ်ဖို့ဆွေးခေါ်ရလဲလာပြတာပါ။ဟုတ်လက်လုံးအမှုပညာလုပ်ဆောင်မှာကျွန်တော်နေရလာရဲ့အမတ်တရားရဲ့ဆိုစီဇန်2ပေါ့နော်။အဲ့ဒါရိုက်ကူးပြီးသွားပြီ။အဲနောက်ထပ်ဇလန်တွေတစ်ခုထည့်ရိုက်ဖို့ရှိပါတယ်။ပြီးတော့ဒီရှေ့လာမှာပဲဒေါက်တာဦးစီးနဲ့ရုပ်ရှင်ကားတွေတာရိုက်ဖို့ရှိပါတယ်။ဟုတ်ဒီဟာကတော့ကျွန်တော်တို့အချိန်လိုရလို့ကျွန်တော်ထင်ပါတယ်။ဘာလို့ဆိုတော့ကျွန်တော်ရတဲ့အချိန်ကျွန်တော်ရတဲ့အခွင့်အရေးကျွန်တော်ရတဲ့အနေအထားနဲ့ကျွန်တော်ဝါသနာနဲ့ကျွန်တော်ကြိုးစားပြီးတော့ပုံမှန်လေးသွားနေပါတော့။ဒီပြိသက်ရှေ့ကိုရောက်ဖို့ပြိသက်ကဒီထက်ပိုပြီးတော့အဲချိန်နဲ့တက်ဖို့ဆိုတာတော့အချိန်လိုသေးရပါတော့။အဲကျွန်တော်အဲ့လိုအချိန်ခါရောက်လာရင်တော့အဲတက်သူတော့အဆင်ပြေသွားမှာဒါပေမဲ့ကိုဘက်ကတော့ကိုရတဲ့အခွင့်အရေးနဲ့ကိုရတဲ့အလုပ်ပုံမှာအဲကြိုးစားပြီးတော့ပဲကျွန်တော် EC ပဲလုပ်နေရပါဘူးအခြေရတော့ EC ပါပဲဘောတော့ကျွန်တော်ဒီလူလက်ပိုင်းအသက်ပဲရောက်လာတဲ့ခါကျတော့အဲဒါကတော့ဖုံးခွဲလို့မရဘူးဘောနော်အဲလူတိုင်းမှာတော့ဒါကိုချစ်တဲ့သူကိုနှစ်သက်တဲ့သူကတော့ရှိတာပဲအဲကျွန်တော်မှလည်းကျွန်တော်ချစ်တဲ့သူကျွန်တော်နှစ်သက်တဲ့သူကတော့ရှိတာပဲဘောနော်ဒါပေမဲ့ကျွန်တော်အဲမရှိဘူးလို့တော့ကျွန်တော်မလိညာကြမှာဘူးအဲကျွန်တော်မှချစ်ရမယ်သူလည်းရှိတယ်အဲဒါပေမဲ့တခုရှိရပါဘောနော်ကျွန်တော်ကလူအများကြီးဆိုတာလူအများကြီးဆိုတာဘောနော်ကျွန်တော်ပြိသက်ရှိသလိုအဲကျွန်တော်ရဲ့ပြိသက်မဟုတ်ဘဲကျွန်တော်ပဝင်းကျင်ဆိုတာလည်းရှိသေးတယ်နော်ကျွန်တော်အတိုင်းဝိုင်းဆိုတာလည်းရှိသေးတယ်ဘောအဲကျွန်တော်အသီးမပေးသေးတာပဲရှိရပါဘာဖြစ်လို့ဆိုတော့ကျွန်တော်အေးစေးသေးနေခြင်းလို့အသီးမပေးသေးတာဟုတ်ပါအဲဒါကတော့ကျွန်တော်နဲ့အဲ့လိုစိတ်တူကိုယ်တူအဲဖြစ်လို့ပဲကျွန်တော်ကြောင့်နဲ့ပတ်သက်တာဘောနော်အဲ့လိုစိတ်တူကိုယ်တူဖြစ်တဲ့အတွက်အဲတော်တော်များများနားလေတယ်ဗျအေးစေဘာလို့ဒီရွေးမှလည်းရှင်းနေပတ်သက်ပြီးခံစားတဲ့ဘာတွေကြောင်းလဲပါဘာလို့ဟာတွေ့တဲ့နေနေကတော့ပြောင်းလဲနေရပဲတစ်ခါလေတစ်လတစ်လနေတော့မတူဘူးပေါ့နော်ရှင်းနေပတ်သက်တဲ့ခံစားချက်ကအဲ့တော့အရာရာကဘယ်လိုဖော်မလဲဥပမာပြောရမယ်ဆိုလို့ရှိရင်အဲ့တော့ရက်ွက်တွေထဲမှာရှိတဲ့ပဝင်းကျင်တိုက်တွေဆိုင်ငန်းတွေတောင်မှအမြဲတမ်းပြောင်းလဲပြီးတော့ decoration လေးချင်းချင်းနေတာပဲအော်တက်ရှိဖြစ်တဲ့လူတွေရဲ့စိတ်နဲ့ emotion ခံစားမှုကြတော့အမြဲတမ်းချိန်နေရပေါ့အလုပ်လုပ်ရတော့မြင်ပါတယ်။အော်ဒါဘောလုံးကတော့ကျွန်တော်ဟိုဘယ်လိုခေါ်မလဲကလပ်သင်းနေရတော့ဒါနှစ်တိုင်းရှိရပါဘောနော်။အခုဆိုရင်တော့ဒါဥရောပဘောလုံးရာသီတစ်ပြန်နားသွားပြီ။အဲရှေ့မကြမီဂျပန်တွင်းမှာဆိုလို့ရှိရင်ဒါကမ္ဘာဖလားဒါပေါ့နော်။ဒါကျွန်တော်တို့ဟိုဘယ်လိုခေါ်မလဲဘောလုံးဝါသနာဦးတွေအတွက်ဒီဒီပွဲရတာအယူမှုအားပေးရမယ့်ပွဲပေါ့။အဲ့တော့ဟိုငငယ်လေးတွေအားပေးလာတဲ့အသင်းပေါ့။ဘရာဇီးပေါ့ဘရာဇီးပဲကျွန်တော်အားပေးပါမယ်။ဘာနဲ့ဥမာပေးလို့ရလဲဆိုကိုမုတ်ဘိုက်အရန်စားလိုက်ကြမှာကိုမုတ်တခုဝယ်လိုက်တယ်ဗောနော်အဲ့တော့သူများကိုလည်းကြွားခြင်းနဲ့တောင်းကြီးမြောက်ကြီးနဲ့ကိုစားခြင်းနဲ့မုတ်ကပြုတ်ကျသွားတယ်အဲ့လို feeling နဲ့တူရဗောနော်ကိုအယူမှုအားပေးတဲ့သင်ကကိုနိုင်မယ်လို့ထင်တဲ့ချိန်မှာအရွှေကွဲနဲ့ရှုံသွားတဲ့ခါမျိုးဂျုံတဲ့ခါနောက်ကိုတိုင်ဘက်အသင်းရဲ့ကိုပရိသတ်တွေရှာဗောနော်အဲ့ပရိသတ်တွေကိုရဲ့ခင်မီယင်းကြီးရဲ့သူအချင်းချင်းဆိုတော့တောင်းတလေတိုက်ကြတာဗောနော်အဲ့တန်နေရတော့အမြဲတမ်းလူခံရတာပေါ့နော်ကိုနိုင်တဲ့ကလက်ကြလဲကိုတိုက်လို့ကိုခံရတဲ့ကလက်ကြလဲကိုပြန်ခံရပါဘောလူပဲပေါ့နော်ဟိုဘောလုံးကိုဝါသနာပါတယ်ဟိုဘယ်ဖြစ်မလဲစီးလို့ဘာလို့အလွန်ကျွံပြီးတော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဝါသနာပါတယ်ဆိုတော့တေချာသူကအားပေးရတခုလဲပေါ့နော်လောင်းလောင်းကစားတော့မပါဘူးပေါ့အဲ့တော့အပြောပါပဲကိုနိုင်ရင်လဲအဲနိုင်တဲ့အယောက်လေတိုက်လို့ကိုခံရရင်လဲသူတို့လေတိုက်တာတော့ပြန်ခံရတာပေါ့နော်ဒီလိုပျော်စရာလေးပဲပေါ့အာကိုတိုင်းလဲဘောလုံးဝါသနာပါတဲ့အတွက်တခါလေကြောက်လဲအမလို့အာမရဖြစ်တယ်ဗောနအမလို့အာမရဆိုတော့ကိုအားပေးတဲ့အသင်းတွေထဲမှာဆိုရင်တော့အသင်းတိုင်းလူလူကတော့ကဘာကျော်အသင်းတွေဆိုရိုင်းမကြည့်ရပါဘူးအမလို့အာမရဖြစ်တာဆိုတော့ကိုနိုင်ငံလေယူသိအသင်းပဲရှိတာဗောနဟုတ်ကဲ့အာကျွန်တော်အားပေးပရိသတ်တွေအားလုံးအများကြီးကျေးဇူးတင်ပါတယ်ဒီထက်မကပို့ပြီးတော့အလူပညာတွေဟိုကျွန်တော်ခြေလှမ်းစစ်စစ်လေးနဲ့ပြန်လုပ်ပြီးတော့ပြန်ကြိုးစားနေပါတယ်ကျွန်တော်အလူပညာတွေထွက်လာလို့ရှိရင်ဝေဖန်ပေးပါအားပေးပါလို့ပြောချင်ပါတယ်